နိုင်မဲ့လက်လောကမှာရှိရှိသမျှလက်အားလုံးထဲမှာကျန်းမာခြင်းလက်ဟာအနိုင်မဲ့လက်ဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျန်းမာခြင်းလက်ထက်ပိုပြီးရယူခြင်းစရာကောင်းပါတယ်လို့နိုင်ရှင်စရာအစားထိုးစရာထပ်တူပြုစရာတခြားလက်မရှိတော့လို့ပါပဲ။ကျမ်းမာခြင်းလက်နဲ့လဲလေတဲ့လဲလေထိုက်တဲ့တခြားလက်လောကမှာမရှိတော့တဲ့အတွက်ကျမ်းမာခြင်းလက်ဟာအနိုင်မဲ့လက်ဖြစ်ပါတယ်။လက်ဆိုတာရရှိခြင်းကိုခေါ်တာပါ။လာဘဆိုတဲ့ပါဠိကဆင်းသက်လာပါတယ်။လောကမှာလူသားတိုင်းလူသားတိုင်းရရှိခြင်းငါကိုနှစ်သက်ကြပါတယ်။ပစ္စည်းဥစ္စာကိုရရင်ပျော်တယ်။ယာရုအာနာကိုရရင်ပျော်တယ်။မိကောင်းဆွေကောင်းကိုရရင်ပျော်တယ်။ချစ်သူခင်သူကိုရရင်ပျော်တယ်။အဲ့ဒီလိုစသည့်အားဖြင့်ကောင်းမြတ်တဲ့ရရှိခြင်းမှန်သမျှကိုလူသားတိုင်းနှစ်သက်ကြပါတယ်။ရရှိခြင်းတစ်ခုခုနဲ့တွေ့ကြုံရတိုင်းလူသားတွေရဲ့စိတ်မှာဝမ်းသာပျော်ရွှင်မှုနှစ်သက်ကြည်နူးမှုဖြစ်ရပါတယ်။စိတ်ချမ်းသာရပါတယ်။အဲ့ဒီလိုလူသားတွေရဲ့စိတ်ကိုနှစ်သက်ပျော်ရွှင်စေနိုင်တဲ့လူသားတွေကိုစိတ်ချမ်းသာစေနိုင်တဲ့ရရှိခြင်းတွေအားလုံးထဲမှာကျန်းမာမှုကိုရရှိခြင်းဟာအကောင်းဆုံးအမြတ်ဆုံးရရှိခြင်းဖြစ်ပါတယ်။ကျမ်းမာမှုကိုမှမရဘူးဆိုရင်တခြားရရှိထားတဲ့အရာအလုံးဟာမရတာနဲ့အတူတူပါပဲ။ကျမ်းမာခြင်းလက်ကိုမရတဲ့သူအတွက်တခြားလက်တွေကိုရထားပေမဲ့ရတယ်လို့မခေါ်ဆိုနိုင်တော့ပါဘူး။ပစ္စည်းဥစ္စာတွေဘလောက်ပဲရရ၊ယာရုအာနာတွေဘလောက်ပဲရရ၊မိကောင်းဆွေကောင်းတွေ၊ချစ်သူခင်သူတွေဘလောက်ပဲရရကိုကကျမ်းမာရေးမကောင်းဘူးဆိုရင်အဲ့ဒီရထားတဲ့ပစ္စည်းဥစ္စာစသည်ဟာရတာနဲ့မတူတော့ဘူး။မရဘူးလို့ပဲခေါ်ရတော့မှာပဲ။ဘာလို့လဲဆိုတော့အဲ့ဓာရီကိုသုံးခွေမရတော့လို့ပါ။ကျမ်းမာရေးမပြည့်စုံရင်ကိုရထားတဲ့ပစ္စည်းဥစ္စာကလည်းကိုအတွက်ဘာမှအသုံးမဝင်တော့ပါဘူး။ပစ္စည်းဥစ္စာကိုအကြောင်းပြုပြီးအာယုံခံစားမှုစိတ်ချမ်းသာပျော်ရွှင်မှုမရနိုင်တော့ပါဘူး။ဒါဆိုရင်ရထားတဲ့ပစ္စည်းဥစ္စာဟာမရတာနဲ့ဘာထူးတော့မှာလား။ဘာမှမထူးတော့ပါဘူး။သုံးဆွဲခွင့်ခံစားခွင့်ရှိမှရတယ်လို့ခေါ်နိုင်တာမဟုတ်လား။ကျန်တဲ့ယာရုအာနာမိကောင်းဆွေကောင်းချစ်သူခင်သူထင်ပေါ်ကြော်ကောင်းမှုဖုံးတကိုကြီးမားမှုအစားရှိတဲ့အရာတွေအားလုံးဟာလည်းနီးတူပါပဲ။အဲ့ဒီအရာတွေအဲ့ဒီလက်တွေရရှိမှုနဲ့အတူကျမ်းမာရေးလက်ကိုပူတွဲပြီးမရရှိဘူးဆိုရင်ဘလောက်ပဲရှိရှိလက်လို့မခေါ်နိုင်တော့ပါဘူး။ဒါကြောင့်ကျမ်းမာရေးလက်ဟာအကောင်းဆုံးလက်အနိုင်မဲ့လက်ဖြစ်ပါတယ်။ကျမ်းမာရေးနဲ့မပြည့်စုံရင်လောကရေးရာမှာလည်းကြီးပွားတိုးတက်အောင်မစွမ်းဆောင်နိုင်တော့သလိုဓမ္မရေးရာမှာလည်းကြီးကျယ်မြင့်မြတ်အောင်မစွမ်းဆောင်နိုင်တော့ပါဘူး။ကျမ်းမာရေးနဲ့ပြည့်စုံတဲ့သူမှသာလောကရေးရာမှာလည်းကြီးပွားတိုးတက်အောင်စွမ်းဆောင်နိုင်သလိုဓမ္မရေးရာမှာလည်းကြီးကျယ်မြင့်မြတ်အောင်စွမ်းဆောင်နိုင်ပါတယ်။လောကရေးရာမှာရောဓမ္မရေးရာမှာပါကျမ်းမာမှအစင်းမြင့်နိုင်တာမို့ကျမ်းမာရေးလက်ဟာအကောင်းဆုံးလက်အနိုင်မဲ့လက်ပါပဲ။လောကရေးရာအနေနဲ့ကြီးပွားရေးစီးပွားရေးကိစ္စတွေဆိုတာအသာထားလိုက်ပါအောင်။ကာမဂုဏ်အာယုံခံစားရေးကိစ္စတွေမှာတော့ကျမ်းမာရေးမပြည့်စုံရင်အကျိုးမပြီးအချီးနှီးဖြစ်ရပါတယ်။ကာမဂုဏ်အာယုံခံစားရေးကိစ္စတွေဆိုတဲ့နေရာမှာအစင်းအတန်အနှံ့အယတာအထိတွေ့အာယုံ၅မျိုးလုံးပါဝင်ပါတယ်။ဘလောက်ကောင်းဘလောက်ကြိုက်တဲ့အစင်းအာယုံပဲဖြစ်ဖြစ်အနာယောဂါတစ်ခုခုဆွဲကပ်လို့မမာမကျန်းဖြစ်နေပြီဆိုရင်ခံစားလို့ဘာမှအရသာမရှိတော့ပါဘူး။ဘာမှမပြောပါလောက်တဲ့။တာမန်မအီမတာဝေဒနာလေးတွေဖြစ်နေရင်တော့အစင်းအာယုံခံစားမှုကိုအရသာပေါ်ပြက်စေပါတယ်။စိတ်ဝင်စားမှုညှော်နှဲစေပါတယ်။အစင်းအာယုံကာမဂုဏ်ကိုအကြိုက်ဆုံးဖြစ်နေတဲ့လူတစ်ယောက်ကအစင်းအာယုံကာမဂုဏ်ဟာသူ့အတွက်အကောင်းဆုံးလက်ပါလို့ဘလို့ပဲပြောပြောမကျမ်းမာရင်သုံးဆောင်ခံစားလို့မဖြစ်နိုင်တဲ့အတွက်ကျမ်းမာရေးလက်တည်တာအကောင်းဆုံးလက်အနိုင်မဲ့လက်ဖြစ်ရပါတယ်။အတန်အနှံ့ရတာအထီးတွေ့မှလည်းနေတူပါပဲ။ကာမဂုဏ်၅ပါးကိုလိုတလောက်ရနေုံနဲ့အကောင်းဆုံးရခြင်းမဖြစ်သေးပါဘူး။ကျမ်းမာရေးကိုပါရမှအကောင်းဆုံးရခြင်းဖြစ်ပါတယ်။ဒါကလောကရေးရာနဲ့ပတ်သက်လို့ပြောတာပါ။ဓမ္မရေးရာနဲ့ပတ်သက်လို့လေတရားအားထုတ်တဲ့စိတ်ဘလောက်ပဲပြင်းထန်ပြင်းထန်ကျမ်းမာရေးမပြည့်စုံရင်စိတ်တိုင်းကြအားထုတ်ဖြစ်ဖို့မလွယ်ပါဘူးဘူး။တမာတိပညာပြည့်စုံဖို့ဆိုတာအသာထားလိုက်အောင်။သီလလုံခြုံဖို့တောင်းသိခတ်ပါတယ်။သီလကိုအသက်နဲ့လဲဝန်းတဲ့သူတော်ကောင်းတချို့ကလွယ်ရင်ကျမ်းမာရေးချိုယွင်းချက်ကြောင့်သီလပြတ်သွားသူတွေအများကြီးရှိပါတယ်။ဥပမာအစာအိမ်ယောဂအကြောင်းပြချက်နဲ့ညနေပိုင်းမှာစားဖွယ်တောက်ဖွယ်တစ်ခုခုစားလိုက်တောက်လိုက်ရတာမျိုးပေါ့
ဒီလားစင်ကြယ်မှုကိုကျမ်းမာရေးချို့ယွင်းမှုကဖြစ်စည်းပစ်လိုက်တာပါပဲ။တမာတိပညာပြည့်ရေးတရားထူးတရားမြတ်ရရှိရေးမှာလဲကျမ်းမာရေးဟာမရှိမဖြစ်လိုအပ်ပါတယ်။ဒါကြောင့်လဲကမ္မထံအာထုတ်သူတယောက်မှာပြည့်စုံရမယ့်အရေးသွေး၅မျိုးထဲမှာကျမ်းမာခြင်းဆိုတာကိုမြတ်စွာဘုရားရှင်ကအရေးတကြီးထည့်သွင်းထားခဲ့ပါတယ်။ယုံကြည်ကျမ်းမာရိုးဖြောင့်ရဲရင်တိမြေပဓာဏိရင်ကတရား၅ပါးမြတ်စွာဘုရားရှင်လက်ထက်တုန်းကအရှင်ဂေါတိကဆိုတဲ့ယဟန်တပါးဟာဇန်တမာပတ်တွေရရှိပြီးဝိပဿနာကုခာနီမှာအနာရောဂါတစ်ခုနှိပ်စက်လို့ဇံပြန်လျှောသွားခဲ့ပါတယ်။နောက်တစ်ကြိမ်ပြန်အားထုတ်ဇံပြန်ရဝိပဿနာကုမယ်လို့တော့အနာရောဂါနှိပ်စက်လို့ဇံပြန်လျှောအဲ့ဒီလိုနဲ့6ကြိမ်တိုင်းတိုင်းဇံလျှောပြီးဝိပဿနာမကုနိုင်ပဲဖြစ်နေခဲ့ပါတယ်။ဝိရိယအားနည်းလို့မဟုတ်ပါဘူး။ကျမ်းမာရေးအားနည်းလို့ပါဇန်တရားဝိပဿနာတရားနဲ့မဖို့နိဗ္ဗာန်တရားတွေရရှိဖို့အတွက်ကျမ်းမာရေးဘလောက်အရေးကြီးတယ်ဆိုတာအရှင်ဂေါတိကရဲ့အဖြစ်ပြက်ကလက်တွေ့တာတကပါပဲတရားအားထုတ်မဲ့သူဟာကျမ်းမာရမယ်ဆိုတာကိုအိုးကားပြီးမကျမ်းမာတဲ့သူတွေကငါတရားအားမထုတ်သေးဘူးလို့တော့စင်ကြယ်မပေးသင့်ပါဘူးတစ်ဖက်ကကျမ်းမာရေးကောင်းအောင်ပြုပြင်ရင်တစ်ဖက်ကတရားကိုစွမ်းနိုင်တဲ့လောက်အားထုတ်ရပါမယ်ကျမ်းမာရေးအကြောင်းပြပြီးတရားအားမထုတ်ဘဲနေရင်ကိုပဲဆုံးရှုံးနစ်နာသွားမှာပါခုနကျမ်းမာရေးမပြေဆုံးလို့6ကြိမ်တိုင်တိုင်းဇံလျှောသွားခဲ့တဲ့အရှင်ဂေါတိကဟာ9ကြိမ်မြောက်ဇံပြန်ရတဲ့အချိန်မှာတော့ဇံရပုဂ္ဂိုလ်ဖြစ်နေပဲအတေခံတော့မယ်ဆိုပြီးလေပင်ကိုတင်တုံးသားနဲ့ကိုယ်တိုင်လှည့်ဖြတ်ပစ်လိုက်ပါတယ်မူလဆွဲကပ်နေတဲ့အနာရောဂါကြောင့်ဖြစ်တဲ့ဝေဒနာကိုရောလေပင်သားနဲ့လှည့်ဖြတ်လို့ဖြစ်တဲ့ဝေဒနာပါကျိတ်မိတ်တီးခံပြီးတရားဆက်အားထုတ်လိုက်တာတရားအားထုတ်မှုလက်မလွတ်ခြင်းအကျိုးကျေးဇူးကြောင့်အသက်လဲကုန်ရဟန္တာလည်းဖြစ်သွားပါတယ်။အနာရောဂါဖြစ်နေတဲ့ကြားကတရားအားထုတ်လို့တရားထူးတရားမြတ်ရသွားတာပါ။ဒါကြောင့်ကျန်းမာရေးကောင်းကောင်းမကောင်းကောင်းအနာရောဂါရှိရှိမရှိရှိတရားအားထုတ်မှုကိုတော့လုံးဝလက်မလွတ်သင့်ပါဘူး။အနာရောဂါဖြစ်လာတာဟာတတိအားကောင်းဖို့မမေ့လျှော့ဖို့ဖြစ်လာတာပဲလို့နှလုံးသွင်းပြီးမကျမ်းမာတဲ့ကြားထဲကပဲစွမ်းနိုင်တဲ့လောက်ကြိုးစားအားထုတ်ရပါမယ်ဘလို့ပဲဖြစ်ဖြစ်ပါရမီရှင်တချို့ကလွဲရင်မကျမ်းမာချိန်မှာအားထုတ်တာထက်ကျမ်းမာချိန်မှာအားထုတ်တာကတရားရဖို့ကိုသေးကြတာမို့တရားသမားတိုင်းကျမ်းမာရေးဂရုစိုက်ဖို့အရေးကြီးလှပါတယ်လောကရေးရလက်မျိုးစုံရရှိခံစားဖို့အတွက်ရောဓမ္မရေးရလက်မျိုးစုံရရှိခံစားဖို့အတွက်ပါကျမ်းမာရေးလက်ဟာအဓိကပဒါနအချက်ချာကြတာမို့ကျမ်းမာရေးလက်ကိုယ်သာအကောင်းဆုံးလက်အနိုင်မဲ့လက်လို့ရေရေတင်တင်သတ်မှတ်လက်ခံကြရပါမယ်။ကျမ်းမာရေးကလည်းကိုကျမ်းမာရေးနဲ့စိတ်ကျမ်းမာရေးလို့နှစ်မျိုးရှိပါတယ်။ကိုမှာကိုနဲ့ပတ်သက်တဲ့အနာရောဂါတွေကင်းရှင်းနေရင်ကိုကျမ်းမာတယ်လို့ခေါ်နိုင်တယ်လို့စိတ်မှာစိတ်နဲ့ပတ်သက်တဲ့အနာရောဂါတွေကင်းရှင်းနေရင်လည်းစိတ်ကျမ်းမာတယ်လို့ဆိုနိုင်ပါတယ်။ကိုကျမ်းမာရေးနဲ့ပတ်သက်လို့ကတော့အထူးပြောစရာတော့မလိုပါဘူး။ကိုယ်ခန္ဓာမှာအနာတစ်ခုခုပေါက်ပြီးယောဂါတစ်ခုခုဖြစ်ပြီးဆိုရင်အဲ့ဒီပေါက်တဲ့အနာဖြစ်တဲ့ယောဂါကြောင့်ကိုကိုယ်တိုင်လည်းစိတ်မချမ်းမသာဖြစ်ရစိတ်ဆင်းရဲရတယ်။ကိုယ်ပတ်ဝန်းကျင်ကလူတွေလည်းစိတ်နှောင့်ယှက်ဖြစ်ရစိတ်ဆင်းရဲရတယ်။ကြီးကြီးကျယ်ကျယ်အနာယောဂါမပြောနဲ့။နာစေးချောင်းဆိုးလောက်လေးဖြစ်တာတောင်စိတ်ချမ်းသာမှုပျော်ရွှင်မှုကိုဖျက်ဆီးတတ်ပါတယ်။စိတ်ဆင်းရဲရစိတ်ညစ်ရပါတယ်။ကိုယ်နဲ့ပတ်သက်တဲ့အနာရောဂါတွေကသေးချေချောင်းတလိပ်ချောင်း၊လေးချောင်းသေးချေတလိပ်လေး၃ခုပေါင်းချောင်း၊ဥရုချောင်း၊အနေထိုင်စားတော့မညီမျှမှုချောင်း၊သူတစ်ပါးလုံးလပျောကချောင်း၊အတိတ်ကံအကျိုးပေးချောင်းဆိုပြီးတော့အကြောင်း၈မျိုးချောင်းဖြစ်တတ်ပါတယ်။ကိုပြုပြင်ဖန်တီးလို့မရတဲ့အကြောင်းတရားတွေကိုအသာထားပြီးပြုပြင်ဖန်တီးလို့ရတဲ့အကြောင်းတရားတွေကိုတော့သတိတရားစင်ကြင်ဉဏ်တရားနဲ့ဂရုစိုက်ပြုပြင်ပေးရပါမယ်။အထူးသဖြင့်အစာအသောက်အာဟာရနဲ့အပူအေးဥတုကိုဂရုတစိုက်ပြုပြင်ဆင်ခြင်ဖို့လိုအပ်ပါတယ်။အစာအသောက်အာဟာရနဲ့ကျန်းမာရေးကိုပြုပြင်တဲ့နေရာမှာကြိုက်တာမစားဘဲတည့်တာစားဖို့အရေးကြီးပါတယ်။ကြိုက်တာကိုလည်းလိုအပ်ရုံအတိုင်းတာထက်ပိုပြီးမစားမိဖို့ဆင်ခြင်ရပါတယ်။အချိန်မှန်စားရတာစားလျှော့စားဆိုတဲ့စီးစနစ်နဲ့အညီစားတော့သွားမယ်ဆိုရင်ကိုကျန်းမာရေးအတွက်အများကြီးအထောက်အကူပြုမှတည်ကြပါတယ်။အပူအေးဥတုနဲ့ကျမ်းမာရေးကိုပြုပြင်တဲ့နေရာမှာရေချိုးခြင်းနဲ့အိပ်စက်ခြင်းကိုအထူးဂရုစိုက်ရပါမယ်။အညစ်အကြေးတန့်စင်အောင်အပူငိမ့်အေးအောင်ရေချိုးတယ်ဆိုပေမဲ့သူ့အချိန်နဲ့သူချိုးတဲ့အချိန်မှချိုးရပါတယ်။
ချိုးချိန်တန်ပေမဲ့လည်းအေးနေရင်ရေကြောက်နေရင်ချိုးချင်စိတ်မရှိရင်မချိုးရပါဘူးချိုးရင်အနေဖြစ်တတ်ပါတယ်ကိုတွင်းမှာအပူအေးခိုးငွေ့ညီများဖို့အတွက်အိပ်ဆက်တင်းတဲ့အချိန်အိပ်ဆက်ရပါတယ်အိပ်ဆက်ချိန်ပမာဏပတ်သက်လို့ကတော့လူတိုင်းအတွက်တပြေးညီသတ်မှတ်ထားလို့မရပါဘူးကိုခန္ဓာရဲ့တုံ့ပြန်မှုကိုသတိထားကြည့်ပြီးကိုအတွက်လိုအပ်သလောက်အိပ်ဆက်ရပါမယ်နေ့လယ်စာစားပြီးခိတ္တအိပ်ဆက်ဖို့လိုအပ်ရင်ဘသူတွေဘလို့ပဲကဲရဲ့အချိန်မရရအောင်ယူပြီးခိတ္တခဏအိပ်ဆက်ရပါမယ်။လိုအပ်သလိုအိပ်ဆက်နာနေမှုရှိမှလည်းသွေးသားအခိုးအငွေ့တွေငြိမ်သက်အေးမြပြီးနေလို့ထိုင်လို့လုံးလို့ကင်လို့ကောင်းပါတယ်။အဟာရပြုပြင်မှုနဲ့ဥရုပြုပြင်မှုကကိုယ်ကျန်းမာရေးကိုအကောင်းဆုံးကျေးဇူးပြုနိုင်ဖို့အတွက်ကိုယ်လက်လှုပ်ရှားအားကစားကိုလည်းမမေ့မလျော့ပြုလုပ်ပေးသင့်ပါတယ်။ဖြည်းဖြည်းထူးထူးမလုပ်တောင်အ ਨੇ ဆုံးလမ်းလျှောက်ပြခင်းစင်ကြံလျှောက်ပြခင်းကိုတော့မလုံးမဖြစ်ပြုလုပ်ရပါမယ်လမ်းလျှောက်မှစားတောက်ထားတဲ့အာဟာရတွေကြေကျက်လွယ်ပြီးအာဟာရပြုပြင်မှုထိရောက်နိုင်ပါတယ်လမ်းလျှောက်မှကိုရင်းမှအပုတ်တက်အခိုးတက်တွေအပြင်ထွက်ခွင့်ရပြီးဥဒုပြုပြင်မှုထိရောက်နိုင်ပါတယ်လမ်းလျှောက်ကြခင်းစင်ကြံလျှောက်ကြခင်းကြောင့်အပင်ပန်းခံနိုင်ခြင်းစိတ်တည်တံ့ခြင်းအကျိုးကျေးဇူးတွေကိုလည်းရရှိနိုင်ပါတယ်အနာယောဂကင်းရှင်းကျန်းမာခြင်းဆိုတဲ့အနိုင်မဲ့လက်နဲ့ပြည့်စုံဖို့အတွက်ကိုယ်ခန္ဓာပိုင်းဆိုင်ရာကိုပြုပြင်ဆောင်လျှောက်သလိုကုသိုလ်ကံပိုင်းဆိုင်ရာကိုလည်းအားဖြည့်ပံ့ပိုးပေးရပါမယ်။အနာယောဂကင်းကြောင်းကောင်းမှုအသက်ရှည်ရာရှည်ကြောင်းကောင်းမှုတွေနဲ့ကုသိုလ်ကံကိုမြင့်တင်ပေးရပါတယ်။ဥပမာမကျန်းမာမှဖြစ်နေသူကိုသူ့ယောဂနဲ့သက်ဆိုင်ရာစေဝါတ္တစာစေကရိယာလှူဒန်းခြင်းစေနီးနာပြောပြခြင်းလိုအပ်သလိုကုညီဆောင်ရွက်ပေးခြင်းတို့ပြုလုပ်ရပါမယ်။ရေစစ်အလူဆေးအလူကြောင်းလူတရားဟောင်းလမ်းဟောင်းဇေဒီဟောင်းစတဲ့အဟောင်းပြက်ပြုပြင်ခြင်းအလူ၅ပါးတီလဆောင်ထင်းခြင်း၈ပါးတီလကျင့်သုံးခြင်းဆိုတဲ့ကုသိုလ်ကောင်းမှု၆မျိုးဟာအနာယောဂကင်းကြောင်းကောင်းမှုအသက်ရှည်ရာရှည်ကြောင်းကောင်းမှုတွေဖြစ်လို့ယုံယုံကြည်ကြည်နဲ့လိုက်နာကျင့်သုံးကြစေခြင်းပါတယ်ဆွန့်လူရခြင်းရေလူရခြင်းဘေးမဲ့လွတ်ခြင်းတမျက်စိလဲခြင်းကာမဂုဏ်ကိစ္စမလွန်ကဲခြင်းစတာတွေဟာလည်းကျန်းမာကြောင်းအသက်ရှည်ကြောင်းတွေပါပဲအတူချုပ်ကတော့မကောင်းမှုမှန်သမျှရှောင်ကျင်ခြင်းကောင်းမှုမှန်သမျှပြုလုပ်ခြင်းနဲ့စိတ်အနေမှန်သမျှဖြူစင်တန်ရှင်းခြင်းတို့ဟာကျန်းမာခြင်းဆိုတဲ့အနိုင်မဲ့လက်ကိုပိုင်ဆိုင်ခွင့်ရစေနိုင်တဲ့အသေးချာဆုံးအကြောင်းတရားတွေပါပဲကိုကျန်းမာရေးပြည့်စုံုံနဲ့ကျန်းမာသူတယောက်လို့မဆိုနိုင်သေးပါဘူးစိတ်ကျမ်းမာရေးနဲ့ပြည့်စုံဖို့လည်းလိုအပ်ပါသေးတယ်။ဘယ်အာယုံနဲ့တွေ့တွေ့ဘယ်ဖြစ်ပြက်နဲ့ကြုံကြုံတုံ့လုံးမှုမရှိပဲစိတ်ချမ်းသာအောင်နေတဲ့ချင်းဟာစိတ်ကျမ်းမာရေးပါပဲ။ထစ်ခနဲရှိဝမ်းသာတဲ့ထစ်ခနဲရှိဝမ်းနေတတ်တာဟာစိတ်ကျမ်းမာရေးမကောင်းခြင်းရဲ့လက္ခဏာပါ။စိတ်ထိခိုက်လွယ်ခြင်းဟာစိတ်ကျမ်းမာရေးမကောင်းခြင်းပါပဲ။ဝမ်းသာလွယ်ဝမ်းနေလွယ်စိတ်ညစ်လွယ်စိတ်ပြက်လွယ်ခံစားလွယ်ကြေကွဲလွယ်ချစ်လွယ်မုန်းလွယ်တဲ့သူတွေဟာစိတ်ကျမ်းမာရေးချိုးတဲ့နေသူတွေပါစိတ်ကျမ်းမာရေးညံပြင်းရတာဟာအရာရာကိုအဆိုးဘက်ကနေကြည့်တတ်လို့ပါအရာရာကိုအကောင်းဘက်ကနေကြည့်တတ်မြင်တတ်နှလုံးသွင်းတတ်တဲ့ယောနိသောမနတိကာယမရှိခြင်းကြောင့်စိတ်ကျမ်းမာရေးချိုးရင်းရတာပါစိတ်ကျမ်းမာရေးချိုးရင်းသူတွေရဲ့အဓိကအားနည်းချက်ကတော့အရာရာကိုနားလည်မှုခွင့်လွတ်မှုခေါင်းပါခြင်းပါပဲယောနိသောမနတိကာယဆိုတာစိတ်ထားတတ်တာကိုပြောတာပါ။ကောင်းတဲ့အခြေအနေနဲ့ပဲတွေးတွေးဆိုတဲ့အခြေအနေနဲ့ပဲတွေးတွေးတွေးသမျှအခြေအနေတွေကကောင်းတဲ့အချက်ကိုမရရအောင်ရှာကြံတွေးပြီးစိတ်ချမ်းသာအောင်ထားတတ်တာကိုစိတ်ထားတတ်တယ်လို့ခေါ်ပါတယ်။စိတ်ထားမတတ်ရင်စိတ်ချမ်းသာစရာနဲ့တွေးနေတာတောင်မှစိတ်ဆင်းရဲနေတတ်ပါတယ်။အကောင်းထဲမှာလည်းအဆိုးရှိအဆိုးထဲမှာလည်းအကောင်းရှိတာမို့အကောင်းတဲ့အဆိုးကိုမျှတအောင်တွေးယူပြီးစိတ်တည်ငြိမ်အောင်ထားတတ်မယ်ဆိုရင်အကောင်းတဲ့တွေလည်းစိတ်မတက်တော့သလိုအဆိုးနဲ့တွေလည်းစိတ်မပြတ်တော့ပါဘူး။ဒါဆိုစိတ်ကျမ်းမာရေးကောင်းပါပြီ။စားငန်သွားတဲ့ဟင်းတစ်ခွက်အပေါ်နေငါကိုတွေးတိုးဖြစ်ပြီးသေစေခြင်းလို့သေချောင်းကြံတာလားလို့တုံ့ပြန်နေသူနဲ့တခါတရံအငံကဲတာလေးစားလိုက်ရတော့သွေးကြေလေးကြေပြီးခန္ဓာကိုယ်ပေါ့ပါသွက်လက်တာပေါ့လို့တုံ့ပြန်နေသူဘသူစိတ်ချမ်းသာမှုရှိမလဲ။ဟင်းချက်သူကိုဘသူကိုဘသူစိတ်ချမ်းသာမှုပေးနိုင်မလဲ။အဖြေကရှင်းရှင်းလေးပါ။ယောနိတော်မရှိတဲ့သူစိတ်ထားမတက်တဲ့သူဟာကိုကိုယ်တိုင်လည်းစိတ်ချမ်းသာအောင်မနေတတ်သလိုကိုယ်ပတ်ဝန်းကျင်ကိုလည်းစိတ်ချမ်းသာအောင်ဖန်တီးမပေးနိုင်ပါဘူး။
ဒါကြောင့်မိမိရောမိမိပတ်ဝန်းကျင်မှာစိတ်ချမ်းသာမှုအမြဲရှိစေဖို့အတွက်လူသားတိုင်းစိတ်ကျန်းမာရေးကောင်းအောင်ကြိုးစားဖို့လိုအပ်လာပါတယ်။အိမ်မခတ်ပါဘူး။အရာရာကိုယောနိသောမနတိကာရထားလိုက်ရုံပါပဲ။စိတ်ထားတဲ့ရင်စိတ်ကျန်းမာပါတယ်။ကိုကျန်းမာရေးရောစိတ်ကျန်းမာရေးပါပြည့်စုံပြီးဆိုမှအဲ့ဒီလူကိုကျန်းမာတဲ့လူလို့ဆိုနိုင်ပါတယ်။ကျန်းမာခြင်းဆိုတဲ့အနိုင်မဲ့လက်ကိုရယူပိုင်ဆိုင်ထားသူလို့ပြောနိုင်ပါတယ်။အလုံးရဲ့အနိုင်မဲ့ကျေးဇူးရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ကကျမ်းမာခြင်းလက်ဟာအနိုင်မဲ့လက်ဖြစ်တယ်လို့အာရောကြပရမလာပါကဆိုတဲ့စကားတော်နဲ့ဟောကြားညွှန်ပြထားတာမို့လူသားတိုင်းကျမ်းမာခြင်းဆိုတဲ့အနိုင်မဲ့လက်ကိုအပြည့်အဝရယူပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်။ဆရာတော်အရှင်သန္တာတိကရွှေပါရမီတော်ရအနိုင်မဲ့ချမ်းသာနာကို23မှကူးယူပူဇော်မျှဝေပါသည်။